Wunderbar. ကိုယ်ရဲ့တက်ချင်းတော့ဒီကိုယ်တိုင်ကိုကင်တတ်သွားတယ်ဗျ။ရက်သူပါ။လက်သူပါလက်။ဟိုး။ဒါပါ။ရန်ကြရွာတို့အားလုံးတောင်းပါမှာနော်။ဒါပါ။အဲ့ဒီအတင်ချင်းပြန်လေးရဲ့တက်ချင်းဒီဘက်ကလည်းပြည်စင်တဲ့ဘက်ကလည်း ဘာသာလဲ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 ဘ
ไปมาไม่เอาเว้ยถ้าไปมาเปลี่ยนเว้ยกี่วะพี่สิแต่เนี่ยมาแต่จะเรียนว่าเลยด้วยเวลานี้เสร็จแล้วก็เสร็จพอแล้วแล้วฟูว่ะเปียพี่สิซาไปป่ะ
Yeah. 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 โอ้พี่เสียนะครับบัวลูกผมก็ไม่มีอะไรนะโอ้โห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 
然后呢，人家就是用这个。咖啡，这个。不好的，你是咋回事？你不买了？我呢？你们两个？给，我说，这边的呀，说，这你你的屋，他跟他的呀，你对啊，别个，你是别个嘞，他不拉他屋，跟来七八户说不住那里的。今天每一天请他过来转，有病哦，他不请，那不够啊的。好了，看看。他不请嘛的。你是咖啡吧？对对。咖啡吃一包没吧？给谁写的哟？那路上的谁拿了？拿了吗？拿了几个给你了？咖啡吃一包的。加油！加油！哎！来，喝我的。咖啡吃，喝那包的。咖啡吧。OK， 我看啊，我不用了，怎么样？哎，不对呢，咖啡吃嘛那个，吃哪里呀？你来喝我的，你是咖啡吧？把那家拉连了吧。
ွဲဟုတ်ပါတယ်စာပြချင်းလက်ဖိုးပါရဲ့ဒီစီလည်းခါကတော့ဒီလာတွေပုတ်တဲ့နေရာဦးတော့နေရာသေးတော့စိနိုင်ညဒီကနေ့ပါလာတာတော့မင်းကြီးဘာ။ဟေး။ဟေး။ဘိုင်လာပါဗျာတမတ်တက်တော့ပါပြီ။ဆက်ရဆက်ရဒီကဒီကဒီလာနေဝင်တော့လုံးဆယ်တဲ့အတွက်ဒီလာဒီလာပြန်လို့ဆက်ပါ။ဘိုင်ညက်ဖြစ်တော့ပါ။ဘိုင်လာပါဘိုင်ညက်ဖြစ်တော့ပါ။ဟိုရ哎哥哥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 
7ပါဗျာ17မှာเออกูสวยเนาะแกงวาได้ตัวแล้ว17มาป่ะแกมาแล้วครับครับเป็นเซมครับ17ครับ17มาครับ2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 7ขึ้นต่อไปครับSeven, two, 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 one. Seven, two, one. That's it, stop it. Seven, two, one. That's it, same one. let the fight room ไม่เอาดีดา let the fight หารู้ไม่เอาแล้วก็เอาลูกเอาเดี๋ยวสิเดี๋ยวจะจ้าจ้าซาเบ้เซมาครับเดี๋ยวมาကြတော့ရတော့အလုံးတောင်းပါမယ်เนาะ7 2 7 2 2 8 7 7 2 7 2 7 227 mamma. This is Sabeba. 37 mamma. Fight out the long road. Sabeba, fight out the long leg out. This is a fight on you, Chay. 37 put on my gun.37 ma 37 เราเป็นอะไรนี่เนี่ยปาจีนที่ไหนนะกูอ่ะอาตาจะถูกป่ะโอเคดีดีชิจะมาไปๆนะ
တော်တယ်ကြာတယ်ကျွန်တော်လည်းကြာတယ်ကြာသွားလို့ဥဒါပြန်ပြုတ်လွင်တာပါဒီဆယ်လောက်ဟောဟောဒီနော်ဒီပိုက်ကောင်းကျိုးတင်းနေလို့ဗျအတိကျတယ်လို့ဆိုရမယ်ဗျဖိစေစာပစ်တွေကတော့ပိုက်ကောင်းကျိုးတွေပဲမှတ်ထားတယ်73ပါပြလာတဲ့ခရူကံလို့ကွာသူကဘာရဘာရကြားထားလို့ဘာမှမလုပ်ဘူးအဲ့ဒါကိုကကောင်းမွန်တော့ဗောညာဘာဖြစ်ချင်းမလဲဘာကတော့ဘာကတော့ဒီလေလေးကွာကိုယ်ရဲ့ live ကိုအေးအေးဆေးဆေးကြည့်ပါ။ဘာရည်ရနေပြက်နေရလဲ။ကောင်းတော့ပါလေဗျာ။ဒီဘက်ကလည်းနော်။ owner owner နိုင်မယ်ခေါ့လား။ဒီကတော့ service ကတော့တုံတုံဘူးမပေါဘူးဗျာ။ 7 ပါဗျာ။အစီအချင်းတွေစကားပြောမဲ့ခန္ဓာတွေပါ။ဟုတ်73ပါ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 
လာကုန်ရေးပေးမယ်ဒီနေရာကိုကျွန်တော်ပြီးမှမဟုတ်ကျွန်တော်ပုံပြီးပုံပြီးကြအားရမရှိတော့ဘူး37 37မှာဗျာဖြည့်စေစားတော့လက်လိုက်ဟောဟောလာလာကြည့်ပါဟာလိုက်တဲ့ဂျေဇင်လာမဲဆိုတာလိုက်တိုင်းမှာကိုဖတ်တာနော်ဘတ်တူကလည်းကန်နေဗျအခုချိန်ဒီတော့ကြားတဲ့အရေးအောင်မတွေ့သေးဘူးဗျကြားတော့ကြားတယ်ဗျချွေးတွေစစစကြားနေတာ37ပါဗျာကဲဘာနဲ့ပြည့်စေနေရာပြောင်းမှုတွေဆက်တာဗျာဘာကတော့ဘာကပြည့်စေကိုပြောနေပါလေစုံစည်းတွေကိုဆယ်ကြီးတွေကိုပြတယ်ဆက်ပြီးစေးပါအတိပါဗီလာတဲ့ပုတ်ကျင်းတွေကိုအစီမစဲလို့ပြောနေပါတယ်โอเคတယ်ရပါတယ်ဗျာဘယ်ရှိတာလဲဟုတ်တယ်ဗျာသူတို့တပွဲလေးတည်လိုက်တာတောင်ကောင်းကောင်းလို့ပြောလို့ရတယ်ပွဲပါဒီဘန်ဒီရဒါတကယ်နှစ်ပွဲသာဆိုလို့တော့ကျွန်တော်ဒီမှာနေ6နောင်နေဆောင်းနေချရမယ်ဗျ37 ပါလူကတော့များရတယ်เนาะ73ပါဗျာဒီလားကဘောင်းကြီးကိုထိုးခံတာဗျာဒီလားလေးတရိုးကောင်ပင်ပင်ကြီးဒီပွဲကိုနိုင်ငင်နေပါတယ်37မှာနှစ်တင်မှာเนาะခုစာမချင်း
73ပါ73ပါဗျာကတိပွဲမရှိတော့ပါဘူးဗျာနော်ဒီတပွဲပါပဲသဘက်ခါမှာတဲဝဲတွေပြတ်ပါမယ်ဒီများလို့လို့ဘောဘကလည်းဆယ်လာပြီ။ကျိုးရတယ်လာလာမရှိတယ်။ဟိုရုပ်ရတယ်။ဟုတ်ပါဘူး။ဒီကနေ့ပြီ။ဘကတော့ပြည့်ပြီပြောနေပြီ။ 73 ပါဗျာ။ 73 ပါ။ 73 ပါ။အဲ့ဒါ7ပါ။ 7 ပါအပေါ်နေ။ဥဒွာအတန်ဟန်ရွာကဲဥဒွာဥဒွာတန်ဟန်ပြောလို့ဥက37ပါလားကံဥဥကံဥကံပြောပါဦးတေလာတယ်လိုင်းခွဲပုတ်သွားတယ်73 မှာ7337ကိုမိနစ်30လောက်ကြီး37 This is a lightning ball. ဒီဘက်ကလည်း timer ကလည်း service ပဲရှာနေတယ်ဗျ။ဟိုဘက် artist ကလည်းဒီဘက်အဘတ်တယောက်တော့ပဲလှန်မောင်းထားတယ်ဗျ။ကဲကိုရိုးရေကျွန်တော်အမှတ်တက်မှာပြန်ထလာမယ်နော်ဟုတ်ပြီဗျာကျွန်တော်တို့အမှတ်တက်မှာကျွန်တော်ထပြီးអော်ရေအမှတ်တက်ပြီပဲခံနိုင်တော့ဘူးဗျာညောင်းလို့ဒီမှာ PC စပေးပါဗျာ
73ပါဗျာ73ပါဘာတရားပူချက်နေလို့အဲအဲပြန်ပြန်လုံးနေတယ်နော်ခဏလေးသာပါကုတ်ပြီးလုံးနေနော်ဒီဆက်ပစ်ချိန်ပါဗျာ73ပါဟမ်Hello Hello ဒီကနော်ဒီစေ83ပါ83ဖြစ်သွားပါဗျာအဲ့ချိန်ပါပြီနော်အဲ့ချိန်ပါဘာလဲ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 ကိုပြောကိုပြောအဲ့ဒါကိုကြောက်သွားတယ်ဘူးတော်ကြီးမသိင်းငါသိင်းပြောပါအဲ့ဒါကြောက်တယ်ဘူးတော်ကြီးငါသိင်းပြောပါဟောမကုန်းကုန်းနိုင်လားနားလားဘယ်လိုတော့ငါ့ကိုလာနားဆောင်းလားတော်တယ်ဆက်နေရှိတယ်ဟုတ်တယ်ဘာဆိုင်တယ်ကာကလည်းဆက်ပေါ်တယ်哎呀他家没搞这样他叫什么你们都要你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 都好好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 好
ဲ့ဒီဆိုတာကတော့ဒီတော့ယူသားအတူတင်းမှာဖြစ်ပါတယ်ခင်ဗျာဒီတော့ယူသားအတူတင်းကိုဝင်ပေါက်ဆက်ကြတယ်ဆိုတော့ကျွန်တော်တို့နိုင်ရကြပြီပြည်ရမတရားပြီးရှုပြီးတော့ဒီတော့နားပဲခေါ်တယ်ဘုရားဘာဒီဆက်လက်ပြုအောင်သူကတော့အတူတူကတမတ်တက်သွားတဲ့အတွက်ကျွန်တော်တို့အိတ်ပြီးဖြစ်ပါတယ်နော်ကဲဒီကြည့်ပါလားခင်ဗျာကဲဆက်ပါဦးခင်ဗျာဒီကတော့ဘာလို့လဲဘာလို့လဲဆိုင်ကြည့်ပါဦးခင်ဗျာဒီကျောင်းကကျွတ်လိုက်ကျွတ်လိုက်ဟေးနိုင်သမီးပါဘာတမတ်တိုက်တဲ့ကျေရပါဦးဘယ်နှစ်ဖြစ်သွားပါလဲ။အေးပြန်ပြန်တော့ပြန်ဝင်ပြန်မယ်။ဟုတ်ငါ93ဖြစ်သွားပါ့မလား။ဟုတ်ပါပါခင်ဗျာ။93ပါ။အဘဘာဘုတ်ရယ်။သဘေချင်း93နိုင်ပါလား။93နိုင်ပါလား။ပြန်နိုင်ပါလား။တိုက်ရမယ်။ဘောโอเคนะครับเป็นอะไรพอสต์ครับเป็นอะไรไลค์จริงนะครับไลค์ไลค์3ป่ะ3ป่ะครับไลค์โอ้3ป่ะนิ่งๆเลยครับโอ้ใส่ตะกอนเราโอ้ใส่ตะกอนเราเลยครับวีว่าครับ3ได้มาป่ะพี่เสร็จป่ะครับ เดี๋ยวจะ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 เดี๋ยวจ
နားထိုင်ကြည့်တယ်။အများပြည့်တယ်လို့ပါ။နော်ဆိုင်ရအောင်လုပ်ရပြီ။ဟေး။နိုင်ကြည့်ရပါလား။နိုင်ကြည့်ပါ။နိုင်3ပါဗျ။အဲ့ဒါခိုင်ကြီးကိုကတော့တရားကြီးရဲ့ယူပါနေဗျာ။ဒါတော့နားလေးပြေးလိုက်အဲ့လိုပါတော့။ဒီဘက်ကဝတ်ကြည့်တယ်ဒီဘက်ပြခံရတော့မယ်။ကြည့်ကြကန်လာရပါဗျာ39ဟုတ်တယ်ဒီတော့အဲ့ဒါချင်းလိုက်ချက်ပါဘာရိုက်ဘူးအဲဒီဆိုတော့ဒီစီဘက်ကတော့နေရာချင်းချိန်ပြီးတော့ဆယ်နေတာနေတွေ့ရပါဘူးနိုင်ဒီကနိုင်3ပါဗျာသာပြစ်ချင်း39ပါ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 သာပြစ်ချင်း39ပါ39ပါ39ပါဒီချိန်မှာတော့ပင်လာရဲ့တက်ချင်းကအမှားမရှိသေးဘူးဗျ3 ပါ
ဒါပေချိန်ပါဗျာ။ရပ်ကွာရယ်နော်။ဒီကကျွန်တော်ခေါင်းလေးတွေပူစစ်တောင်းနေတာပေါ့ဗျာ။ဟုတ်ကဲ့ကျွန်တော်ရဲ့ level လိုက်ရဲ့ share လေးတွေကူညီပေးပါ။ပဲလေးတွေပေးပါခလား။ဟုတ်။1 3 1 11 3 11 3ပါဗျာ။ဒီမှာကြည့်ရရဟဲ့ဒီလေဒီဒီအလေးအာဟာဘယ်ကူဆိုရောဒီလေဒီမှာမကြည့်ရောင်းမယ်ဖြစ်သွားတယ်ဒါကနှစ်ပွဲကြတာဒါပေမဲ့ဒီလေသူကအကြောင်းကြောင်းကြောင့်တပွဲလည်းကပ်နေတာဒီလေလာတာ3 11ပါလာတာတပွဲတွေလာတာအခုလေအကူရပါနော်ဘယ်လိုအကူကိုပြင်းနေရလဲအဲ့ဒါကိုပြင်းနေခိုးလို့ပြတာခင်ဗျာအေးရစပါဗျာလက်ရစပါခင်ဗျာဘေးပါပါအားရှိဟုတ်ဟုတ်ပါဘူးဟုတ်ပါဘူးဒီတော့သဘေချေ3 3ပါဗျာအဒီရူက11ဘတ်ရူက2ပါခင်ဗျာဟုတ်ပါအဲ့ဒါဟေးဟေးဟာဘောဘောဘာဟေးဟာတော့ဘာပါကြီးလဲစိတ်ကြီးနဲ့ပြန်ခတ်လာဒီဘက်ကနေပြန်လာပြန်လာပြီးပြီတော့လေကျက်သွားပြီအဖေကနေပြန်လာပြန်ပြေပြီးဆံသွားတယ်လို့ပြောပါမှာနော်အမတ်ရပြီမတ်အမတ်ရပြီမတ်ဘာကဲ3 11ပါဗျဘယ်လိုမရဘူးမတ်ဒီပေါ်လာတော်မလောပါဘူးခင်ဗျာအခုမလောပါဘူးလောင်းလိုက်တဲ့အင်းအားနဲ့ဒီနေ့ကတ်ချင်းပါဗျာနော်အလုံးစမြင်တွေ့ရချိန်နဲ့ချိန်တိုင်းအတိုင်းနဲ့ခံနေကြရောက်ပြီးလက်မှုလေးရချင်းဖြစ်ပါတယ်ဟုတ်ပါပါဘူးဟေးဒီလက်ကပေါ်လာလဲမပါဘူးမဆောင်ပါဘူးကိုကြီးထွက်ပြီးမှပြန်ဝင်ကြည့်ကျွန်တော်တောင်းတဲ့တဲ့တဲ့ချိန်ပေးတာနော်ဆင်ပြီးတော့အခုပြန်ပြပါလို့ဟုတ်ပါတယ်ဆင်ပြီးတော့အခုတို့ကလေးပါဘယ်လိုကဒီပါခင်ဗျာလေးပါ3ပါလေးပါဒီကံစိတ်ဆူနေတဲ့ဒီတွဲကအမှန်ကြီးရပါခင်ဗျာဟုတ်ပါဟုတ်ပါဘယ်ကံချင်းအခြေရဲ့အများကြီးလေးတဲ့ဘုရားဒါကုန်းကြံနေရရွှေ့ရတာ3 11ပါဗျပြည့်စစ်စားပဲပါစားပဲချိန်ပါတို့ရဲ့ဒီရိုးပြေလို့လည်းဆဲလေးလေးလေးကိုစကလေးဝမ်းမှာပါခင်ဗျာဒီပွဲတာအလဲပဲပါဗျာတော်တော်စိတ်ရှင်မှာရမယ်ပွဲဖြစ်တာဟုတ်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 ဟုတ3 11ပါတို့ဟုတ်1 3ပါနဲ့တပည့်ချိန်ပါဗျဒီွားရဲ့လုံးလေးကြောက်ကျူပြီးအမှတ်ကြီးထားပါလေအကာဖြစ်ပါလေโอเคโอเคแบกจะโอเคครับโอเคครับโอเคครับ
အရင်ရဲ့သာပဲရောသွားတဲ့ခြင်းလို့ဒီနားလေးကတော့ဘာတူလဲလူလေးတဲ့လဲလေးလုံးလိုက်ပါချိန်သွားတဲ့အတွက်ဓမ္မရပါလားဟုတ်ပါပြီ။ဒီကမှာလေကျွန်တော်ကတော့ခုနလူ။အဲဟုတ်ကဲ့။ဘယ်တော့ဟုတ်ကဲ့။ဆက်ချင်တာချင်တာ။အခုကမှဆက်ချင်မှလေးပေါ့။အာ။ဒီရောဒီရော။ဒီတော့ပြောတော့ပြောလာမယ်ဟုတ်။ဒီတော့ဒီနေ့ဒီနေ့မကြေဝဲချအောင်ပါ။ဟုတ်ကဲ့။တဲလာ။ကြေကျော်အာခံနဲ့ဗျာ။โอ้เฮ้ยโอ้เป็นไงเนี่ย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 เป็น
3 level ပါဗျာ ¡Gracias!
本来没有穿透没有你也没搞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 你不露露来家里啊不会吧你不要所以那边11-3ที่เสียการจัดเดียร์เลยเขาหมดเลยตัวมีนะซาเบ้ใช่ไหมครับอันนี้ซาเบ้มาเอามาไปยาเจ้ามาแล้วแบบมือหรอกที่เสียมานะนี่ไอ้เนี่ยลงท่านเลยนะท่านโดนมาจุดเดิมมาได้ใจตู้เดียวไว้แจนเลยเลเวนตัวนี้แบบเนี้ยจุดเดิมมันตรงมาแบบเนี้ยฮันนี่Hello. Hey, Piba. Hey. Huh? Hey, hey.
မပြင်900လို့ဒီမှာ900ပါ900တန်းမှာစာပေးစိတ်ပါအဲဦးမလက်တန်းပါဟမ်ဟုတ်ကဲ့ဗျာဟောတာလမ်းမလမ်းမကြည့်တော့အာလမ်းမလမ်းမဒါပေမဲ့သူလက်စွပ်တွေမှာဝတ်ထားဘူးဟုတ်ကဲ့နင်းရတာတော့ဟိုကလောက်တော့နော်အာနောက်ပြီးပေါ်လိုက်တော့နင်းလစ်လိုက်တော့ပုံရရေးကြအလုံးမှရေးကြဟောင်းပေါ့နော်ကစားသမားဟောင်းနေတယ်ကိုရေးကြတယ်ဒီကနာမည်ကြီးပဲဘယ်ရောက်ဘယ်ရောက်မှာလဲအများကြီးစပစ်ချေတော့那個你那個你不見了。那到我了。我要把你放回家。我要你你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 你3 11 3 1มาเว้ยครับเนี่ย3 1มาเว้ยเออครับ11 3ป่ะครับขึ้นจ้าไปได้แล้วเจ้าๆเจ้าสอเลยเนี่ยเนี่ยขนาดถ่ายออกมากว่ะมาผมมาชื่ออย่างเลยโอ้ยชื่อผมก็ใช่มั้ยโอ้ยไลค์อ่ะเนาะเนี่ยขนาดถ่ายออกมาเจ้าเอ้ยลายอยู่1 3 1 2 3ပါပဲ11 3ပါပဲ1 3ပါပဲခင်ဗျာကျွန်တော်တို့ရဲ့လိုက်သမားတွေရဲ့ဘွားကိုကျင်းစားပါပြီ။နေရာလဲပူမတ်တက်ကလည်းရဲ့ခုံးလဲပူဒီတိုင်းနဲ့ဒီလိုရှိနေတာ။ကျွန်တော်ကိုကျင်းစားပါ3 11ပါပဲ။ပြီးစစ်စားပြပါဘာ။နမနောဘော။ဘောကြီးကိုမေ။အောက်ကောင်းဦးใช่มาเลยครับพี่สิทูก็ได้ตายเปล่าอูบีโอ้เออพี่สิทูကိုလေးပါခုဆိုရင်တော့ဒီစီလိုပဲတမတ်တရားဝါတဲ့အတွက်သူက411 114ဖြစ်သွားခင်ဗျာဒီစီစာပြစ်ဖိုက်တိုးဝါတဲ့အတွက်114ဖြစ်သွားပါခင်ဗျာတို့ပဲတမန်ရတဲ့အတွက်12ဖြစ်သွားပါခင်ဗျာ။ရှောင်းဘီဘီ။ကဲပြတ်သွားပါခင်ဗျာ။ဘိုးပြောပါဗျာ။ဒီစိတ်ကံချင်းမှာအကျက်ဆယ်တဲ့အတွက်ကဲဒီဖြစ်သွား။ခိုင်းတော့။ဒီမှာပြန်ကြောင်း။ဟာ။ဟာ။ဘာလို့ရဲ့ဘာလို့ဘာလဲဘာလဲ
လာတာလို့အညာဦးမိနေပါပြီဗျာ哎呀那里面你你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 耶耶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 哦对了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 OK， 谢谢。多少片奖金啊？阿弟交五万吧。OK， 你妈第一奥秘啊，第一。今天六月，今天六月，哎，第一奥秘啊，第一。多对吧？多对吧？对不吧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 三倍七万，五五万怎么样？五对吧？这个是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 这三倍七万，五万，五万，哦，对，五万的。哦。三倍的呀，罗，这些爷爷家的，罗，对呀，那边，那个对罗。三倍七万的。OK， 五百。对，付完了。五度啊！对吧？这个我们干嘛呗？几米了？不是啊？喏，那两五块了。三倍七万的。好，秘密哦。
Sabe, sei bene. Sabe, sei male. Sabe, sei mamma. ဟုတ်ပါတယ်ပစ္စာထွန်စီတိုင်ခွင့်ရပါ
这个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 啊，米米啊，我们米是老炒苦，米嘛里苦。哦，啥子？谁嘛的？我嘛的，还有苏家的嘛的，比嘛嘛了。我们抽根了，比嘛听嘛的。对吧？不是哟，他的车。喂，是吧？啊，有啥来着？我嘞，我腰杆子骨子干嘛？都干烂家的。啥子？我报名。你报名吧，你报名。我报名的嘛，是来巴萨奥坎。有都是那些，哈里，亚塞纳亚看，老的穆里那的看吧嘞，还穆里。然后小臂的路哎，吃过了。哎妈，我没听见，伢爸妈不会，不会，我没听见。这不会没看着，好吧？这不会没看着，我没听见。哇，这妈的，你啥时候看的？这妈的，我这都是啥子？好吧呀，比亚雷的都是便宜嘛，喏，不罗是便宜。OK， 便宜就不多呢。OK， 别个工艺比多，别有个爱戴嘛，哎，去那下工的机油价在不在那吧？喂，嘛那边？我这个啥子嘛的油价了？嘛，哪边有台风价，哪边没有咯？一色的。喂，嘛那边？啊，好吧呀，别嘛样，是追吧，好吧呀。那嘛嘞，是那不要比太近的呀。咱们谁嘛的？嗯。咱们谁嘛的？啊，第一路来的。喂，第一路一步出来，一步出面，碰面碰来了。还是爹妈把路改哪嘞？是吧？皮皮爸爸，那不会皮。咋的？谁嘛？我嘞，哪边拉的？谁拉的？对吧？我都不知道呀。我地块，这老的没地了，地了，一边拉拉着，一边拉一边拉着，我地块。他那没屋，先弄，先弄。阿妈不老嘞。你这边嘛？咋的？谁嘛的？喂，谁嘛的？哇嘞 ，WiFi 机的，新的过来了，兄弟们嘞。咋的？谁嘛的？哦，好老的，现在我累到他都改呢。不用啥，今天记得尿了尿了。
喂，你都玩扫盘抓鱼，比亚的吧，那外边一起打鸡吧。阿哥，阿对耶，对你的，忘记的是哪嘞？我比较有。对吧？你那嘛罗，来轮你的风筝嘛罗，不是高比列多吧比？啊，真的拉不住个，真的也喏，好吧嘞，风筝不真的吧比，手多了嘛。好吧嘞，这位阿妈咪阿来留个香多嘛，好嘞，各位不知道有说啥咯，风筝来不你吧比？那边就好啊！我背的只有这种软尾巴，我俺们只有从背完的只有这种软尾巴。哎，包里的来了，挖够苗的可以。你比老的牛吧？那他妈的在哪里呀？对，在没对吧？像挖多少米啦？哦，没米了，没米了。这边多少万的？养鸡皮啊，嗯，哦，鸡皮啊，哦，养鸡多少米？好个吧，十几九。我话别啊，别啊，米米的呗。就说我们家吧，别鸡不会哦，就那啊，别嘛不会进窑了，就那李三啊，对，不会比六千，就那阿修。那你李三阿在叫，就那那时候越老那话的什么？比亚大话了没？什么呀？比亚不亚了没？什么呀？阿贵不贵哦？我话不，阿多不米一桶啊？就那六不米吧一桶。鸡米阿罗啦，哦鸡的，鸡的六个鸡巴的，特别比亚文鸡来吧喏。你。你好呀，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 别拿你喽，去多玩去。去哪玩？嗯 ，OK 吧。你今天到边境去玩了？哦。什么呀？去哪玩了？这边好玩。来来，碰的路呢？要碰的呀，比如说。他这都老板，你这都碰两百八个了。这边好玩。去哪呢？对吧？今天就嘛嘞。哎，这玩嘞。好吧嘞，没得没得的，好塞呗嘛的。好吧嘞，咱们这不，哎呀，是的不咋了是吧？是的不公公老师，咱们这吧。这边是好干吧？好个，过去呢，铁路面的，啊，铁路的，然后去的，啊，阿公妹妹背背我背的。啥子？谁嘛？啥子谁？好，好，这边吧，各位几个？这边嘛，阿是啥边吧？别忘记点啦。我玩你的时候，别看那老穿越，这不穿越，别忘记别玩了。这边好吧？这边请，这边好吧？我们今天的工人
7 ဟုတ်ပါပြီဒီပါတယ်အေးပြောမလို့လည်းမရှုံးပါဘူးเนาะဒီနေ့လေးစားငါကြော်ပါပြီအဲဆုံးပါမယ်เนาะပြီးပါပါဟိုပါမင်းသားပါစစ်စစ်မယ်တတ်တော့လိုက်လိုက်လीအော်အဲ့လိုဒီမှာလိုလိုက်နေပြီတို့တို့လို့အေးလာကတော့ယူပြန်ငါအမှဗီယာနှလုံးဝယ်ခဲ့ပြီ ဟုတ်ပါတယ်စောတီတီဦးဆိုရင်တော့7ပါဆိုရင်တော့7ပါဒီဟုတ်7ပဲပြီးဖို့နံပါတ်အလိုကတော့အနည်းဆုံးမိနစ်20လောက်ပြီးပါမလားဟုတ်ပါတယ် ကောင်းတယ်ဟမ်ကောင်းတယ်ဟုတ်ကဲ့ဘုမင်းအပြင်းနေတယ်ကျေးဇူးတင်ပါတယ်ဘုမင်းဟမ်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 
中中，站站。好吧，哎，谁知道楼道吧，阿妈他妈养了。咋被吹嘛？哎，龙阿表妹，阿妈现在那嘛，干嘛里头的？光养了，多少多少嘛，家养了，倒个啥？阿妈没有啥的。哎，西天的，西天的干嘛里的？阿妈养了。不是喏，哎，好几多来着？哎，好话不？第四班，哎，阿姐没拿嘞，好话不？打底吧。也几斤啊？我话热闹。一杯啊，五杯沙啤，这哪一老话几样嘛？好像，阿拉说喏，别管咋打，好不？好不个打嘛？那个，那个。那边谁嘛的？哦，哎吧的。保护。哦。他现到就那了，保护所以了，哎吼。关嘛了，关嘛了。我觉得这个东西。哎吼吧。吼吧的。那哎吼吧。那你谁拿来吃侬？我拿来做。不错喏，啥别吹。哦，好吧嘞，他们呀，不会累嘛累。哪里老了？哪里老了？哪里老呢？哪里？一把喽，叫罗来比的今天买的，买的来啥？你家罗比亚多啥的？哎。好吧嘞，他们呀。啥别吹嘛呗。哎，好吧呀。哎，好吧。那么大了，没人来。呀，你是你是你是吧？妈来呀！我不会骂他呗，说骂他点，见完了。骂他点呗，骂他点就见完了。骂见。你看看
那嘛的啊，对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 
ไปเลยพี่เดี๋ยวน้องพี่เดี๋ยวน้องเอ๊ะเข้าบ่เปล่านี่สิซาไปบ่เอออ๋อเดี๋ยวพ่อนี่อยู่ดีเหล้านี่บ่พี่ลูกโหยดีบ่ยล่ะเออบ่ยจี้อ่ะรอ จิจินาเปิบเลยสิรอเตนเราปิยีเนี่ยตัวติ๊กกระทองเราผิดตัวบาดเลยเออเอาบาเดี๋ยวดิผมได้ดิจะพูดดูอ่ะเนาะดีลองบ่มั้ยบ่มาเลยแล้วบ่บ่รอดอกตัวบาบาบาเนี่ยแหละบ่เจ็บอ๋อเดี๋ยวมาพุ่งตะลงอ่ะยีดิลองนี่บาดเอ้ยบาเลยแกอะที่นำมาไปหลู่รอดิโหยแล้วก็รอไอ้ไดมาเนี่ยตัวเนี่ย ไอ้นมกะนักกี้นี่แหละครับนักกี้อ่ะเดี๋ยวๆพี่มาขอดิขอเจ้ามาพี่ฮ่าเฮ้เต่าจุอะล่ะกูซะเป้ขณะนี้พอพี่เปลี่ยนวินจี้ได้บ่า MC เวเล่นกูไอ้เฮาบ่าไอ้เนี่ยโคเล่ด้วยตัวจี้ได้แกโอ้ล่ะโอ้ยอ่ะเฮ้ เออนี่จิตดูลาจาเลยดิว่ะอ๋อพ้องเยซูว่าดิพ้องเลยบาเลยกินไล่บ่อเนี่ยดิมาปริตัตติยอกก็บอกนี่แหละพ้องเยซูฉอกตัวพ้องกินไล่บาพ้องกินเพกันเพกงว่านี่แหละเอ้ยซะบาเลยใช่บ่เนี่ยเนี่ยบาเลยเตเจ้าเสกนะไม่สิบาเนาะฉอกโยนี่ล่ะครับฉอกโยนเอ้ยเข้าบ่าโยเจ้าบอกไปบ่ะล้วนเนี่ยล้วนเลยบ่าโยนี่แล้วองค์นี้ปีได้อยู่ว่ะ อุบิยาวแล้วโอ้นี่อ่ะบ่มองอูดาอุบิยาวโอ้ไอ้บาเนี่ยโอเคบาอัญญ์ปีนี่บาเลยสิมาเปียอูบ่เลยอู้อ้าพี่เฮ้ยโอ้ว้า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 โอ้
ပြောကြည့်နာမည်ခေါ်ပြီးတော့ပြောကြည့်ပါလို့ပြောကြည့်ပေးကြပါဦးเนาะရောက်ကတ်နေလေလို့ဟုတ်အိတ်ပါဟုတ်အိတ်ပါလို့အိတ်ပါအိတ်ပါနီးအခုဒီနေ့တော့ပြီးမဲ့ထင်တယ်เนาะကိုရဲ့ဒီနေ့တော့ပြီးမဲ့လို့ထင်ပါတယ်လို့ဟုတ်ပါတယ်เนาะဆယ်ရီကတော့ဟုတ်ဘီလာရီနဲ့ကြံခဲ့တယ်အနောက်ရောက်နေလို့ရှေ့ရောက်ရိုက်ကြီးရတယ်လို့ချိုးနာမည်ခေါ်ပြီးတော့ဘီယာတိုက်မလို့လားဒါအကောင်လဲဘီယာဟာလွဲပေးလို့ရတယ်အော်လေဘယ်လိုလဲစစ်လေးတပူကတောင်ပြောင်လမ်းဆုံးမှာသွားဝယ်လို့ရတယ်လေဂျော်နီဝါကာအကူကြီးတောင်ပြောင်လမ်းဆုံးမှာစစ်လေးဘူးတွေဈေးတက်တာပါတယ်ဟုတ်ကဲ့ဒီကဘာပေါ်လေးဝင်နေပိတ်ပါဦးကြမဦးကြမဦးကြမကိုကပြောဦးခိုင်ပါကြအဗီတော်တော်ကုံသွားပြီလားဟာလာလန်ထည့်ပြီအခုအော်အခုလည်းပဲအမ်ဘီယော်နေနေပါပြီတဲ့အမ်ဘီလန်းဝယ်ထည့်ပြီပါလားဒီဦးမပေါ်တဲ့ယုံတယ်ဟုတ်မှာအာမလုပ်ပါနဲ့လို့တိုနီရဲ့လို့ပြေတော့မှတိုင်းရာဒီမှာဘူးလည်းမဟုတ်ဆဲလည်းမဆဲရလို့အာဆာလုံးကနေအပူကကြီးစစ်ကြပါရဲ့လို့လူလူလဲလူရောလဲလူလဲချင်းချင်းတော့မရဘူးလားဟယ်လိုဟုတ်လေချင်းရောက်လား
阿弟要懂得讲的，好个吧？哎呦喂，故意，不丢嘛不丢嘛，慢慢的地吧。哎呦哎呦，干的！哎，好吧，我罗大哥，大哥，大哥，请几位呀？喏。好嘅，先表米饭嘞，老弟，好啦，老陈来，我老家咪听下呗，咁咪当埋面嘞，当埋呗，是啊。好吧嘞，老家搞米沙俾你炒饭，来嘛咯。好，你个。哦，好嘅，我们那边咪是做白卡是吧？喏，乖。好吧嘞，老乌龙慢慢开嘛嘞，老弟，那把使用恁那位嘞。哦，这个伊拉嘞，五月九，五月九，五月九呢？哎，这位 Justin， 啊，可以五月天比嘞五月，我头个嘛，恁那五月嘞喏，伊阿那不到三了五月嘞，阿妹呀，罗哥八万里出几万了呗 ？OK， 先别这么叫。OK 吧，可以了。交易交没有了，看嘛，交易了，不管洗吧嘞，不管好干嘛。好哎呀，红果的，好哎呀，红果的。那边吃嘛，哎好哇。那可以呀吧嘞，六方面的嘛，菜比的六七八喏，不六标配的多，技术的嘛嘞。我把来路嘞，给我完了。哦，不管嘞，我把这个，你看还有啥吧？这个怎么样？我不是嘛，那不会带他嘞，我都不会，都不会呗，我都不会呗，比说话了没？玩几笔啦？玩几笔了？跟我嘞，跟我比。哎呀！妈耶！哎呀，都碰了，阿哥来轮的碰了没？我们对吧？我看嘛，来轮的嘛，都在我被半线了，毛娃的，还要娃了没得？好嘞，对不对？对对，没对单片，还要对都要使用单片，他牛不会骗。什么？那个，不搞嘞，请假的。老大，他装逼了，是不是 ？OK 吧。嗯，比了没？爷爷，爷爷，那不会得他嘞，是吧？阿叫 DPO 嘛，啥个呢？就那话 ，DPO 有李尚阿门的呢，阿准毕业，就那话秀，李尚阿门的教娃，等那一，等那一，等那一李尚阿表了，等那一李尚阿准。就那李正阿叫，那伊就给老了，是不是？那伊娃娃比了，比阿聪嘛都娃娃比。聪嘛嘞？呀呜，这边 Justin， 好嘛，宝贝啊！啥呗？谁嘛呗？你是啥呗嘛？来来这边。啥呗？谁嘛？妈的，怎么样？伢龙家么多好处了，嘞？在哪里？在哪里？叫我们是抓的。哎，快走！啊，咋了？是他看不他屋面？哦，现在永春的 WiFi 没了，我 WiFi 压了了，非常大把木皮压在那里下了过来，反正，那身边那反正嘞，没得了。好吧嘞，哦，没没得吧，哦，肯定好 A 吧呗，喂。嗯。好吧。那嘞，我青龙啊，猪啊，脑袋就那李龙回来吧嘞，阳光湾的鱼。好
ဟုတ်ပါတယ်ဟိုဘက်တယောက်မောင်းတယောက်ပြောင်းတက်တယ်အဲ့တခုတော့ရှိပါတယ်အမတ်ကဟုတ်အိတ်ပါဗျဟုတ်အိတ်ကကြာနေပြီဟုတ်အိတ်ကမိနစ်20လောက်ရှိနေတယ်ဒီကနေတော့ဒီတော့ခဏ4ယောက်တယောက်တယောက်ပြန်ခဏ4ယောက်တော့ကူးမခွက်တော့အော်ကြော်သေးတာပဲဟုတ်ပါရောအမ်စီဝေလေးဟုတ်တယ်ကိုကြီးဒါလိတ်သုံးကောင်လိတ်သုံးကောင်ဟိုတာဖြစ်တာဟုတ်ပါဘူးဟုတ်တယ်ဟုတ်တယ်ไลท์တွေอ่ะอดุดุပြည့်နေเนาะဟိုဘက်ဝင်ကြည့်လဲဒီမှတ်ပဲဒီဘက်ဝင်ကြည့်လဲဒီမှတ်ပါပဲဗျာလုလုသဘေစိတ်ပါမယ်ဗျာဟုတ်အိတ်ပါကြည့်လို့ကြည်ကြသေးလားမသိဘူးကွာအမှန်နေတော့တတ်မလာတော့ဟုတ်ပါဘူးဟောင်းကြီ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 းဒါပေစိတ်ပါဟုတ်တယ်ငါမကိန်းရဆောင်းအောင်ဟုတ်ပါဘူးအေးဟုတ်ပါဟုတ်ကဲ့ကျေးဇူးပါကြည့်ရဆိုသူဆောင်းမိုက်စားရဖတ်လို့မရပါဘူးเนาะဟုတ်ပါတယ်အော်နေတဲ့ပြည်သက်တွေမော်နိုင်တော့ပါဘူးခင်ဗျာဟာပြောရမ်းပြောတာเนาะမြန်တူးတော့ဝင်လာတော့အော်ပြည့်ရည်ရပြရအော်ရဆိုးတယ်နော်ဟုတ်ပါတယ်လို့ဥပြပါရည်နော်ဒါပေချိန်ပါရပ်ဥပြဟာဒီမန်ကတော့ဒီမန်ကတော့ကြိုက်ပါတယ်ဒီပွဲစားတော့ကျွန်တော်အဖွာဆေးရုံတက်နေရတယ်တဲ့ကြတော့ဖွားတော့ဆေးရုံစင်းပြီဟဲ့ဟုတ်အိတ်ပါဘာဟုတ်ကဲဘယ်လာတော့တကယ်ကိုရေရှည်နေတာအခုရိုးရိုးပါစားအောင်ခံဒီလောက်ကြာမှမထင်ဘူးဆိုမဲ့အခုကပါတီပါချက်တွေခါတော့အခုပဲသူတို့အတန်းတွေကတော့ရိုးထိုးကတော့ပေါက်ဖို့ကတော့ဒီကဒီကကတော့ဒီလိုကြာတာတော့ခမင်းတို့ယူလာပြီးတော့ထိုင်ထိုးနေပါအခုကဝေဖန်ကြည့်တာပါဟိုလိတ်သုံးကကြာလဲကြာတယ်ဆက်မပြောတော့ဘူးကန်နေကြတာဒုနီရေလို့ကန်နေတယ်အကွက်အကုန်မဆုံသုံးလို့ရရနော်ပြီးရတယ်အဲဒီတော့ခင်ဗျားတို့ကြာမြင့်မှာဟိုတက်လုံကောင်းတဲ့လူကတော့နိုင်ကောင်းမှာဒီပွဲတွေဟုတ်ပါတယ်လို့တစ်ဖက်တစ်ယောက်တီထုတ်လိုက်ပါအစီအပြေမှာအဲဒါဆိုညီလေးနဲ့ကိုယ်နဲ့ဝင်လိုက်တောင်းချောက်ပဲဟာဆက်ချောက်ပါဒီကနေ့ပေးရမယ့်ပုံစံကနိုင်ဆိုင်ရပဲဗျာ။အော်။ပါပြီဘက်ထရီအတက်ပဲကြီးတော့တယ်။ဟိုအိပ်ပါဗျာ။အာဝမ်းပဲကြီးတော့တယ်။ဝမ်းပဲကြီးတော့ဟုတ်ပါရဲ့ဆေးဟုတ်ပါရဲ့ကွယ်ဒီပွဲတွေကစကားမလားကောင်းပါပါလို့ဟုတ်ကဲ့ဘူရသမားမောရေအနှစ်ယောက်ပြောင်းတက်တယ်လေတယောက်ဟုတ်ပါအားရှိအောင်ကျွန်တော်တို့ లై ట్ လေးတွေနဲ့သဲလေးနဲ့ లై ရန် share လေးတွေလုပ်ပြီးပါကျွန်တော်တို့ share တော့ပြည့်စုံတယ်ဘယ် లై ရှိတော့နော်ဘူးတွေ့နေတဲ့ లై ကြီးတွေအများကြီးပုံစံမျိုးပြည့်စုံတယ်ဒီလက်ကြီးပြည့်စုံတယ်လက်ကလေတော့ကောင်းပြည့်စုံတယ်အားလားပြည့်စုံတယ်ဟာလဲအခုမှပါဝါကြီးမိလားတက်ပြီးတော့ကျွန်တော်တို့ live share လေးတွေပူပြီးတော့ပူပြီးတော့ပါပါမဝင်ဘူးရပါလေအောင်မပြေပါဘူးလေးကြာ။အော်ရပြီ။ကျွန်တော်တို့ရတယ်ပါကြတော့လေကိုကျော်စင်ဝင်းလိတ်သုံးအောင်ကအားနေမိတယ်လေ။ဒါကျွန်တော်ကလည်းဒုက္ခခံနေချင်းတော့လားကျွန်တော်ကမသုံးဘူးခင်ဗျကျွန်တော်ကလူပြိုဆိုလူပြိုလေးဆိုတော့ဒါမျိုးတွေမသုံးပါဘူး live share လေးလေအဲ့လောက်ဆိုတော့မှန်တော့မမြင်ရတော့ကြည့်ကြရပြန်ပါလေ။အဲ့တော့ဗန်နီးယားလေးကောင်းလဲဆိုတာစမ်းပြီးသုံးကြည့်အောင်ပါနော်။အမှန်ကတော့တတိ
ไอ้บางนะซาเบ้ต้มหม่องอ่ะรอเฮ้สีรู้อ่ะรอพี่สีรู้อ่ะรอไอ้ปอเนาะဟုတ်ပါတယ်ခင်ဗျာအမတ်တူပြီးတော့ဂျူးစင်းသွားပို့ကြည့်လို့ကောင်းပါမယ်ဗျာသိရလားမမှန်တာလို့လေအမတ်တူပြီးဂျူးစင်းပို့ကြည့်လို့ကောင်းပါဟုတ်ပါတယ်လို့ဖြစ်လာတယ်လောင်ရနေပြီကောင်လို့တော့မယ်စိတ်လေးတွေစွာကြမယ်ဘယ်ကွာလောင်တာတတရရပြီးရသားပါပြီတဏှာကြီးလေးဆိုတော့ကျွန်တော်အထက်ရှုံးပါဗောနော်တမရစီကအောက်မသာဟုတ်ကဲ့ဗျာဖုံးအားပုံပြီးပါဝါပိတ်သွားရင်လည်းတိကျပြေးကြပါအားဒီပဲရှိဒီပွဲစားလို့နိုင်ရွာလောက်ရှိမှကျွန်တော်လာတာပါနောက်ပွဲအော်ကိုကျော်လေးနော်ဒီကချင်းလောက်နဲ့ခေါင်းအနေနဲ့အိတ်အောင်လုပ်ပြီးဒီကတော့ဖြစ်လို့ပေါ့နော်ဟေးတက်ကောပါပြီလို့ဒီနေ့ကလည်းရိုးဗီလာနဲ့တောက်တယ်ပြီးတော့ဒီမှာကြည့်ပါတော့ဗီလာနဲ့ဘောမနဲ့ပေါ့ပါဝိုင်အိတ်ပါလို့ဝိုင်အိတ်ပါဝိုင်အိတ်ပါလို့အားလုံးပြင်းပြနေတယ်ဘယ်လိုလဲတောက်ပြီးတော့ကြည့်ကြောင်းနေဝိုင်ဝိုင်ဝိုင်အိတ်ပါနာเฮ้ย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 ကြောင်ရည်ဟုတ်ကဲ့ကျွန်တော်ဘုံနေရတော့ကြည့်လေပါပါဘီအေးကွန်ဘယ်လိုလဲကျွန်တော်ဘုံလည်းအားမကြံတော့ဘူးမရတော့မရတော့ဘူးပြတ်ကြတယ်အားတော့ငါကြည့်လာတော့တော့ဥပါဘာလဲပေါ်ရရဘာလဲအလုံးပြန်သွားအိတ်ပါလေဟဲ့ဒီရတယ်ဟုတ်တော့မယ်ဟာဒီဘယ်ဟုတ်ဘိုင်းအိတ်ပါဗျာဘိုင်းဘီယိုအော်ကိုကိုဦးသဘေဘာလာမှာသာသာမေဘာလာအေးပြလိုင်းရစိတ်ကြောက်ပါနော်ဘာလဲဘာလဲအော်ဘာလဲညစ်တော့ညစ်တာဟာလဲရောဟောင်းနေလေလေဘူးဆိုရင်တော့ဒါလေးပေါ်ပါလေးတွဲပါဘိုင်းခွိုင်းတော့လေဒီစေးသားလေအမှန်နိုင်ပွိုင်းပါနော်ရပါတယ်ကိုပါဝါပဲထိုးတာရပါဝါတေသွားတယ်ဗျာပြေးသေးသေးအကျင့်မကောင်းတာဗျာအကျင့်မကောင်းတာလည်းမသိဘူးခင်ဗျာဟဲ့ဟဲ့အကျင့်မကောင်းရင်ပြရဖို့လွယ်ပြီလို့ဟုတ်ပါတယ်ဗျာနိုင်ကကိုတမတ်လောက်တော့တက်သွားပါတယ်ခင်ဗျာနော်ပွိုင်းရောက်သွားပါပြီเอ้ยโลมนักกะมนักกะโทรท่าละมาก็ဆိုပေါင်းမှာဘွာနိုင်ပါဒီညဒုလိပ်ပါသွားအဲ့လိုရတာဟုတ်ကဲ့ဟုတ်ကဲ့အားလုံးကျေးဇူးပါဟဲ့အားကြီးကျေးဇူးပါဟုတ်ကဲ့ဟုတ်ပါတယ်လို့အခုတော့အဲ့ချိဝက်လိုက်ကိုကြည့်ကျွန်တော်ဒုတိယကိုကြည့်မှာဗျာဟုတ်ပါတော့အားကြီးကျေးဇူးပါသဘေချိန်ပါဗျာဟုတ်တယ်ラインနေရာမကောင်းဘူးလေအဲ့ဒီကတက်တာ
อาดิขึ้นนี่ล่ะเน่ลูกไข่เด้มาสกาให้มาเลยจ้ะอ๋อกูจะเลี้ยวอยู่ล่ะကျော်လေးမြန်မာပြန်လာမြန်မာလက်ဆောင်ဝယ်လာခဲ့ပဲလို့3500တဲ့မဆင်းနေပြီဟုတ်ပါတယ်3500တဲ့ကိုထွန်းလုံးပြောလို့ပါနော်ဟေးကဲဘူးဆိုရင်တော့ကျန်း point ဖြစ်တော့ပါဘူးလက် point မှာအဲ့ဒါဘာကြည့်ဘူးမိသားပိုင်းရှိတော့ပါဘူး။ဟုတ်ကဲ့ပါလို့ထပ်ဝင်လိုက်ပါလို့ပတ်ခဲ့အောင်။ဒါမှမဟုတ် Wi-Fi Wi-Fi free ပြီးတဲ့လက်ဖက်ရည်ဆိုင်သွားကြည့်ပါ။ဟင်းကြိုင်နေတာဟာအဲမနာလို့ဖြစ်နေတာလားလို့သိမ့်ပါပဲ။ Why ကြားပါမယ်။ဆက်ချောက်ပြီးမှသေးကြတယ်။ Why down point မှာ好吧咧射進這籠帶贏嘛吧地方啊喏帶嘛呀好吧咧哦好吧咧 MC Cool Willing OK line จ๋าเลยเปล่าเนาะติ๊กแกไม่จิ๊บเลยเนาะเข้าเลยโอเคเดี๋ยวดอซิปัดตะกรอไล่ยี้อ่ะเนาะดูส่วนเนาะเอาตาเล่บมาบีအခုပြထမပွဲပဲဒါပထမပွဲပါပဲဒုတိယပွဲလည်းမရှိတော့ပါဘူးလို့တပွဲတည်းပဲဖြစ်သွားတာပါအဲ့ဒါကျွန်တော်ကဘယ်လိုဆက်မလုပ်ဘူးမေးရလို့ပြသေးပါတဲ့ဒီကကွန်းနေတော့အာကွစ်ဒစ်ဖြတ်လိုက်ပါတော့တဲ့ကွစ်ဒစ်ကိုဖြတ်တာပြေးပြပါမယ်ပွဲပြင်းရာဘင်လာဒင်းဘာဖြစ်လို့ဖင်ခိုင်တာလဲဘုရားအဲ့ဒီလုံးနဲ့ဟုတ်ပါတယ်တလုံးနဲ့ပါပဲအမတ်သေးပါပဲတလုံးနဲ့ပါပဲကဲပါတချို့မှတ်တယ်ရဖတ်လို့မရပါဘူးနော်အိုးပါလေဝတ်ဆုဒီကွဲနှစ်နာရီရစတယ်အခု၄နာရီခွဲတော့မယ်နှစ်နာရီခွဲတော့ပဲရှိတော့အများဆုံး၃နာရီပေါ့ချုံမပါပါဘူးမြောက်ကွနော်ရိုးရိုးအောက်ပင့်ချီခွင်ထိုးပါဝိုက်တက်ပါပုံနဲ့ကဲအခုဆိုရင်တော့ဝိုက်တက်ပါမယ်ဟုတ်ပါတယ်ဒီဘက်ကစားပဲပေါ့ပေါ့မပေါ့ရင်ဆယ်ချင်းတစ်လုံးတက်မှာနိုင်အကိစ္စရမှာပါ point တက်ပါစေဘောမြေလားအမ point လက်ပါနော်အော်အပေးပါတယ်လို့ပြိဿတ်တွေလည်းအော်မနိုင်တော့ဘူးအဲ့ဒါရမ်းကြပါတော့ပြိဿတ်တွေလည်းအော်နေတယ်ရမ်းအော်တယ်ပြိဿတ်တယောက်တော့ပါအာဟင်တောက်ကြလောက်ပဲအဲ့ဒါထွက်နိုင်ပါတော့တယ်
他们一路来，我快上。真快嘛，别。快快！阿妈卡不快了吧？喂呀！一万万鱼肉，八万万鱼肉。我嘞，六十多万。六十多万，你这八万的多，阿姐平常的那样七六多万的。你买什么的？阿姐做奶酪，奶酪八万肉。好吧嘞，六平常的偏开那嘞。好吧嘞，要加毛肉梅，你得多多加毛线嘛，喏。OK， 阿罗梅，阿天的贝拉嘞，来呀，西多吧，比。阿罗梅，这种鸭一只马的，喏。